Manglava, Mandalayတိုင်းဒေသကြီးပြင်ဦးလွင်မြို့နယ်မော်ကျော်ဖြစ်ကြီးရွာရက်ကွက်ကြီး21တွင်မှရှိတဲ့မောင်လာဦးဆိုင်ခင်အတွက်ရေရရှိဖို့ဆိုလာစနစ်သုံး LEO Submersible ပန့်ကိုတက်ဆင်နေတဲ့နေကွန်းလေးပါမြင်ရတဲ့အတိုင်းနလမအတွက် LEO Submersible ပန့်ကို300ဝက်ဆိုလာချက်8ချက်ဖြင့်တက်ဆင်ထားပါတယ်ဒါကတော့ LEO Submersible ပန့်ကိုထိန်းချုပ်တဲ့ controller လေးပါတွင်းချင်နေမှာ၄လက်မတွင်းဖြစ်ပြီးတွင်းအနက်မှာပေ230ရေထိပ်ပေ90ရှိပါတယ်လက်ရှိကျွန်တော်တို့ပန့်ကိုပေ180မှာချထားပါတယ်ခင်ဗျာဒီထွက်မှာ2လက်မအပြည့်ထွက်ရှိပြီးတနာရီကို2160ဂါလန်ထွက်ရှိပါတယ်ဒီဗီဒီယိုလေးကိုကြည့်ပြီးဆိုလာစနစ်သုံးရေပန့်တက်ဆင်လိုပါက39လမ်း5958ကျမှာရဲမွန်တောင်ရက်ကွက်မဟာအောင်မြင်မြို့နယ်မန္တလေးမြို့မှာလာရောက်ကြည့်ရှုဝယ်ယူနိုင်သလို39 6913 10888 39 95251 9539ကိုဆက်သွယ်မှာယူနိုင်ပါတယ်ကျွန်တော်တို့ Solar Wall Page ကိုလည်း Like and Share လုပ်ဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်